မင်္ဂလာပါဒီပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခဲ့တဲ့ကျွန်တော်ဖိတ်ခေါ်ထားသူကတော့ရှင်မြောသားတာဝစီရန်ပြောက်ပွဲဘုက္ကိုဆလန်ထက်နေဖြစ်ပါရဲ့ဗျဆွေးနွေးမဲ့အကြောင်းအရာကတော့အခုဒီတာတလန်ဟာခါအားကြမ်းမှဖြစ်နေတဲ့ပြည်နယ်တိုက်ပွဲပြီးတော့ကျွန်တော်တို့ပလောဝဘက်မှလည်းတိုက်ပွဲဖြစ်တယ်လို့ကြားရတယ်ဒီဖြစ်ပြည်နယ်ကထူးခြားတဲ့တိုက်ပွဲအခြေအနေစီးရီးအခြေအနေနဲ့ဒီလက်ရှိနိုင်ငံရေးပေါ်မှာအပြည့်ဆွေးနွေးတော့ဖြစ်ပါရဲ့ဗျဆိုတော့မင်္ဂလာဗျဆလန်ထက်နေโอเคครับโอเคครับဆိုပါမစောတော့ကျွန်တော်တို့ဒီဟာခါထထလာကြမှာတိုက်ပွဲတွေပြင်းထန်နေတယ်ပေါ့နိစစ်ကောင်စီဘက်ကလက်နက်ကြီးတွေရောလေယာဉ်ရောတုံးတယ်လို့ကျွန်တော်ကြားလို့ပြအဲ့နောက်ဆုံးချင်းတွေပြောပြပေးပါမယ်โอเคခုဒီခုနလပိုင်းဒီကတော့ရေနေကနေစပါပြီးတော့ပေါ့အခုချီပေါ့ခါတိုက်ပွဲကအဲ့ဒီဟာခါနဲ့ထန်တလာကြာမှာတော့ဆက်လက်ပြီးတော့ဖြစ်နေပါတယ်ဒီကဒီခုနရေနေကဆိုရင်အဲ့ဒီမှာနှစ်ဖက်တိုက်ပွဲကတော့ပြင်းထန်တယ်လို့ပြောရမှာပေါ့အဲ့ဒီမှာကျွန်တော်တို့ဖက်ကလည်းဟို၅ယောက်ကဒဏ်ရာရတယ်ပြီးတော့ခုထစ်သူတို့ဖက်ကကျွန်တော်တို့တွေ့ရတာကတော့20ကျော်တော့သူတို့အသေးအပြောင်းနဲ့ထိခိုက်ဒဏ်ရာရရှိတာတော့ရှိတယ်လို့ကျွန်တော်တို့ confirm လုပ်ရပါတယ်အားလုံး25ယောက်ပေါ့နော်အဲ့ဒီလိုရှိနေတယ်ဟုတ်ပြီးတော့မှသူတို့ jet fighter နဲ့သူအခါမျိုးပေါ်ယူဟာကုန်းကိုသူတို့လက်နဲ့ကြည့်ချင်ရတယ်အဲ့ဒါရိတ်ခါကြီးပို့တာရှိတယ်ပြီးတော့လေကျောင်းတိုက်ခိုက်မှုရယ်ပြီးတော့ဟာခါယူဟာကုန်းကနေတော်တော်စီပေါ်တက်နေကြီးနဲ့ပြစ်တာတော့ခုမက်ဆင်နဲ့ရက်ဆက်အဲ့လိုခုကရှိနေတယ်ပေါ့သူနဲ့ချင်းနောက်ဆုံးနေထားတာပေါ့အဲ့ဒါပါဟုတ်ကဲ့ဟုတ်ဟုတ်သူကျွန်တော်အရင်ကမေးတော့တော့တလားလောက်ရှိနေပြီစင်တယ်မနေ့ကလည်းဒီနေရာပဲဆိုတော့အဲ့ဟိုမြေဟိုချောင်းဆိုတာလေအဲ့နေရာပဲဖြစ်နေတာကွာဟုတ်ကဲ့ကွာတင်းမီချောင်းပေါ့နော်တင်းမီချောင်းဆိုတာကဘာခါနဲ့ထန်တလားအကြအဲ့ဒီတင်းမီချောင်းတရာကိုဖြတ်ပြီးတော့အဲ့ဒီလမ်းချောင်းကိုသူတို့ကစိုးမုံနိုင်ကိုကျူးထောင်းနေတာဖြစ်တယ်ပေါ့နော်အခုခြားကတော့ထန်တလန်ကိုတိုက်အင်အားပြန်ဖြစ်ဖို့တန်တန်စကားကိုအဲ့ဒါသူတို့ကတွန်းနေတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်အခုထန်တလာတက်ပွဲပေါ်ကျွန်တော်ဒီကြားမှာကြားတာမနေ့ရလားတနေ့ရလားမသိဘူးကျွန်တော်ဒီဖက်တောင်ပိုင်းပေါ်ဖလဝါကိုလည်းဖလဝါစစ်ကောင်စီစခန်းလည်းအဲဒီချင်းတွန်လိုက်တက်တယ်ဝင်တိုက်တယ်ကြားလို့ပြောဟုတ်ကဲ့၃ရက်နဲ့ကဖလဝါမြို့နယ်ရှင်းလဝကအဒီကလည်းအဲဒီ yes ခါနဲ့ task ခါပေါ့အဲ့မှာသူတို့ကတူတူနေတာဟုတ်အဲ့မှာတိုက်ပွဲဒီကျွန်တော်တို့ကအဲ့ဒီစခန်းကိုကျွန်တော်တို့ task တစ်စိမ့်နဲ့ကျွန်တော်တို့တိုက်ခိုက်တယ်အဲ့ဒီမှာ၄ယောက်သူတို့ဖက်ကကြာတယ်၃ယောက်တိုင်ရရတယ်ကြာတဲ့ထဲမှာရွေးတက်ချက်ချင်း၅ယောက်လည်းပါတယ်ပြီးတော့စစ်ကောင်စစ်သားကတော့၅ယောက်ပေါ့ပြီးတော့၃ယောက်ကတော့တိုင်ရရှိတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ပြန်ဆုတ်နိုင်ခဲ့တယ်ပေါ့ဟုတ်ဟုတ်ပလောဝမှာကဒီချင်းတွန်လိုက်တက်ရစစ်သားဝင်တိုက်တာဒါပထမဆုံးကြည့်လို့ပြောလို့ရတယ်အဲ့ပထမဆုံးအချိန်လို့တော့ပြောလို့မရပါဘူးဟိုတလေအဲ့လိုမျိုးကိုချက်ကိုချက်နဲ့တိုက်ပွဲနေတယ်အများအားတော့ရှိနေတာပေါ့နော်ဒါပေမဲ့အဲ့ဒီစကားကိုတက်ပြီးတော့အဲ့လိုတိုက်တာတော့ဒါပထမဆုံးအချိန်လို့ပြောရတာပြောရပါတော့ဟုတ်ကဲ့ဟုတ်ဟုတ်ဟိုကျွန်တော်ကဒီပလဲဝကရခိုင်အင်းနဲ့အစားဆိုတော့ဒီမှာလဲဒီချင်းတွန်လိုက်တာတွေလှုပ်ရှားမှုအရင်ကရှိတော့ပေါ့အဲ့လိုပြောလို့ရကျွန်တော်တို့ကဒီလက်ဝအထက်ပိုင်းကိုကျွန်တော်တို့ကအဲဒီမှာဆိုရှာမှုတွေရှိတယ်။ဒါကဒီ AA ကလည်းဆိုရှာမှုတွေရှိတာပေါ့နော်။လက်ဝကတော့အဲဒီလိုကျွန်တော်တို့ဟုတ်ရဲ့။ဒီတော့ data ခံတာကိုရတာဖြစ်တယ်အဲဒီလိုနဲ့ကျွန်တော်တို့ဆိုရှာနေတာ။ဟုတ်ဟုတ်။ဆိုတော့အခုပလက်ဝရဲ့ဒီဘက်ကခါခါထထလာကြာအပြင်တခြား main data ကလည်းတက်ကွက်ရှိတယ်ထင်တယ်။တခြားမျိုးနဲ့တွေမှာတက်ကွက်ရှိလာပြီ။အချားမြုပ်နေကတော့အဲ့ဒီလိုမျိုးပြောပါတော့တဲ့တိုက်ပွဲရေလို့တော့ခုထိတော့မရှိဘူးလို့ပြောရမှာပဲပေါ့နော်ဟုတ်ကဲ့နောက်တစ်ခုကျွန်တော်ကြားတာကဒီထထလန်ဟာခါပေါ့အရင်ဆရာနဲ့အင်တာဗျူးလုပ်ပါတယ်ကျွန်တော်ဟိုစစ်ကောင်စီကဒီပလေးရနေတက်လာတဲ့ဂျင်တန်းတခြားကပါဝင်ပေါ့နော်အခုလို့မီရှိုးဖြစ်စီလိုက်တဲ့ဟာကိုအခုပြီးခဲ့တဲ့ရက်ပတ်ရကျွန်တော်သတင်းမှတွေ့လို့ပြအင်ယူဂျီကဒီပေးလေးထောင်လာပြီပေးတယ်ဆိုတာအဲ့ဒါကိုပြောပြနိုင်မလား
ဟုတ်ကဲ့ကျွန်တော်တို့ကဒီ NGO ကနေတင်4000အဲ့ဒီအတင်းကနေစီဖြစ်စီတဲ့အတွက်သူပံ့ပိုးခဲ့တယ်အဲ့ဒီအပေါ်အကျူကြီးကိုကျေးဇူးတင်တယ်မလို့ချစ်ချစ်ကျွန်တော်တို့ကဒီNGO ကအဲ့ဒါလို့ပံ့ပိုးရမယ်ဆိုလို့ကျွန်တော်တို့ဒီတင်ကားတွေဘာတွေကိုအဲ့ဒါလိုမျိုးမိရှုပ်ဖြစ်စီတာမျိုးမဟုတ်ပင်ကျွန်တော်တို့တော်လှန်ရေးလိုအပ်ချက်အရာစီရေးအရာကျွန်တော်တို့တွန်းလာဖြစ်တယ်အဲ့ဒီအပေါ်မှာ NGO ကလည်းအဲ့ဒါလို့ပံ့ပိုးနေတော့ကျွန်တော်တို့ဖက်ကအင်မတန်မှဝမ်းသာတယ် NGO ကြီးရဲ့လှုပ်ရှားပုံကိုလည်းကျွန်တော်တို့အင်မတန်မှဝမ်းမြောက်ဝမ်းသာကိုယ်တည်းကြိုဆိုတယ် NGO ကြီးရဲ့အနေနဲ့သူ့ရဲ့ကတိတိုင်ပေါ့သူကအဲ့ဒါလိုမျိုးသူတို့ကလှုပ်လာနိုင်တဲ့အပေါ်မှာသူတို့ NGO ကြီးကတောင်းဝန်ရှိပုံကိုများကိုကျွန်တော်အများကြီးလေးစားတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ဆိုတော့ကျွန်တော်အဲ့ဒီကလေးရတက်လာတဲ့အဲ့ဒီရင်တန်းရဲ့ဒီဖက်ကဗာလဲကျွန်တော်တို့ကာကော့ဖက်တက်လာတဲ့ဟာတွေလောကရတလာလောက်ပေါ့တိုက်ပွဲတွေဖြစ်ပြီးအခုနောက်ပိုင်းတော့အဲ့လိုမတက်လာရဲတော့ဘူးတဲ့သူဘယ်လိုရှိတယ်ပြောလို့ရအဲ့ဒါကတော့သူတို့ဖက်ကကျွန်တော်တို့ဖျောက်လို့ပြောနေတာဒီမြေပြင်မှာသူတို့ဖက်ကနဲ့အင်းအားချဲနေလာတယ်လို့မြင်တယ်အဲ့ဒါပြင်မကဘူးကျွန်တော်တို့ဒီညောင်ပြီးတောင်းမှာဒီကဖြစ်ပြီးစကိုင်းတော့မကွေးလို့ဒီမှမှတော့ဒီစကိုင်းမှာတော့ဒီစစ်စင်ရဲတွေကအမှန်တမ်းမှကြီးနေတယ်ကျွန်တော်စဉ်းမျက်နှာပါတော့ဒီတုံးလေးနဲ့ဟာနဲ့အနေဆုံးအဲ့ဒါလိုဖွင့်နေတယ်သူတို့ဖြစ်ကသူတပ်ပုံတွေကိုချန့်ခွဲမှုမှာသူတို့ကညာရှင်းနေသွားတယ်လို့မြင်တယ်အဲ့ဒါကြောင့်ဒီညာအလုံးလေးနဲ့ရခင်နှစ်လို့မဟုတ်ပဲနဲ့အဲ့ဒါလိုမျိုးသူတို့ကသူတို့လူချင်းတဲ့ပန်းတိုင်းဒီချင်းတောင်ပေါ်ပြည့်ချင်းကြီးစကောင်စီအုပ်ချုပ်ရေးကိုကျင်းညာထားပေမဲ့လည်းသူရဲ့ဆိုရှယ်မှာကတော့ဒီလေအကြောင်းအညာပါလေလွှဲလို့မြေပြင်ကတော့တိတ်ပြီးတော့အညာဖြစ်တင်နိုင်တာမျိုးတော့ရှိဘူးဒါပေမဲ့လေအကြောင်းကတော့သူကပို့ပြီးတော့ဖြစ်လို့လာတဲ့အစိတ်မှာမရောက်တယ်ဘယ်လိုဖြစ်ဖြစ်ဒီအမြင်ပြင်တိုက်ပွဲကပဲစီရေးဆိုတာအဆုံးဖြတ်ပေးလို့ရှိပါတယ်လေအကြောင်းတိုက်ခိုက်မှုကတော့စီရေးကအောင်မြင်မှုဆုံးရှုံးမှုကအဆုံးဖြတ်ပေးလို့ရှိပါကျွန်တော်တို့ကအဲ့ဒါသိထားတယ်ပြောချင်တာကတော့မြေပြင်မှာသူတို့ပို့ပြီးတော့စစ်ကောင်စီကဒီစစ်မျက်နှာတွေအများကြီးဖွင့်ထားတော့ညာဖြန့်ခွဲထားတော့အဲဒီမှာသူတို့ကဒီချင်းတောင်ကိုတက်လာပုံပါ။နည်းနည်းယော့လာလေလို့ကျွန်တော်အဲ့ဒါလိုပဲပြောချင်ပါတယ်ဟုတ်ကဲ့။ဟုတ်။တော့အခုထထလန်ဘယ်လိုရှိလဲဗျာ။ထထလန်ကတော့စစ်ကောင်စီကလမ်းကြောင်းပေါက်အောင်အခုဒီနေရာပဲမနေ့ကထိုးတဲ့နေရာပဲထထိုးတော့အခုထထလန်ကဘယ်လိုဒီကျွန်တော်တော်လိုက်တတွေပဲထင်ရတယ်စစ်တပ်ကတောင်ကုန်းဘက်မှာပဲရှိတယ်အဲ့လိုပဲအဲ့လိုပဲပေါ့။ဟုတ်ကဲ့အန္တရာယ်ကတော့အဲ့ဒီနှစ်ခုအတိုင်းပဲသူတို့ကတက်ကုန်းမှာသူတို့တက်ကုန်းပေါ်မှာချက်ချရဲပေါ့ပြီးတော့ဒီကျွန်တော်တို့ကဂျန်တဲ့ data တွေပေါ့ data ကကတော့ data ပို့တယ်ကျွန်တော်တို့ချင်းမျိုးတက်တာပို့ဆိုပြီးတော့သုံးပုံတစ်ပုံကတော့ကျွန်တော်တို့ကစုမုံထားနိုင်တာ TikTok ထားနိုင်တာပေါ့နော်ဟုတ်ကဲ့ဗျထထလန်နဲ့ဆက်ပြီးတော့ဆက်စားပြီးပါတော့ကျွန်တော်မေးချင်တာကထထလန်ကဘာပြောကျွန်တော်ထင်တယ်ဟိုမျိုးတော်လိုက်စားရဲရဒီတလိုက်တားရသေးလိုက်တော့ပေါ့နော်ဒါပေမဲ့မြို့ကမိရှုခံရတယ်ဆိုလူတော့မနေဘူးပေါ့နော်မြို့ပြက်လို့ဖြစ်နေတာပေါ့ဆိုတော့အခုကျွန်တော်ပြီးခဲ့တဲ့အဲဆက်သွေးရဲ့နေရာဒီဘက်ကရင်နီဒေသမှာမဲဆဲပေါ့နော်ကလာလာတာစားတိုက်ပြီးတော့ကျွန်တော်ကရင်နီကရင်တခြား PDF တလိုက်တားရတပ်ပေါင်းစုပေါ့နော်ဒီတော့အခုစခန်းသေးတယ်လို့မျိုးမြို့သေးတယ်လို့ဖြစ်သွားတာပေါ့နော်ဒါဒုတိယမြို့လို့ပြောရင်လည်းရတာပေါ့ဟုတ်ကဲ့ဆိုတော့ဒီနှစ်ခုရှင်ပြီးတော့ဘယ်လိုများပြောစရာရှိမလဲအနေအထားကတော့ဒီအဲ့ဒီ message စကားနဲ့ဒီထန်တလာအနေထားတော့မတူတော့ကတော့ထန်တလာမှာတော့လူသူကဒီသူလူသူကမနေတော့ဘူးအဲ့ဒီ message မျိုးကရင်နေဖက်ကမှာတော့ဒီသူလူသူကရှိနေတယ်လေပေါ့အဲ့လိုအနေထားမှာရှိတယ်ဒါပေမဲ့အဲ့ဒီမှာဒီ message ကတော့အဲ့ဒီတိုက်ပွဲထဲကတော့ကျွန်တော်တို့ဖက်ကဟောဒီတောင်ကောင်းချက်ကတော့တိတ်ပြီးတော့ဒီလိုပြစ်ခတ်မှုတွေပါတယ်တော့မရှိပဲနဲ့သူတို့ကဆော့ရှူရှူတိတ်နိုင်တယ်အနေထားမှာရောက်သွားတာပေါ့အဲ့ဒီလိုမျိုးရှိတယ်ပြီးကျွန်တော်တို့ဖက်မှာတော့ဒီထန်တလန်ကတော့ဒီနေ့ထိဒီမြုပ်ထဲမှာတော့ကိုကြကိုကြနဲ့တိုက်ပွဲညီရတစ်ဖက်တုံးဖက်ကနေရာယူထားတယ်ဆိုတော့အဲ့ဒီလိုမျိုးအနေရတစ်ခါသုံးရတစ်ခါအဲ့ဒီလိုချုပ်ကိုတိုက်ခိုက်မှုတွေကတော့ဒီအနေထားရှိနေတဲ့အနေထားပါဒီထန်တလာမြုပ်တမြုပ်လုံးကိုကျွန်တော်တို့ကစုံမထားနိုင်တာမျိုးမဟုတ်ဘူးလို့ဒီကောင်းစီပဲပါတယ်စုံမထိုင်တာထားနိုင်တာမျိုးမဟုတ်ဘူးပေါ့ဒီလိုရှိတယ်နောက်အခုထန်တလာကတော့ကျွန်တော်တို့ကဒီအခါကနေထန်တလာကိုတစ်ခုပို့မယ်ဟာညာတစ်မယ်ဟာဒီလိုကျွန်တော်
ော်တော့လမ်းကြောင်းကတက်ပြတော့တိုက်နေတယ်ဟုတ်ဟုတ်ကဲ့ဆိုမဲဆဲမှာအခုကကျွန်တော်တီးတလောက်ဆိုဒီကာလာလတာတောင်ရှိတဲ့လူတွေကိုယ်တိုင်ကြော်ရတာပေါ့နော်ဆိုတော့သူတို့နေချာစောင်းနေပြီးတော့အခုကာလာလတာကတိုင်းရင်းနှင်းရင်းပေါ့နော်ပြန်တော်လန်ရနေပြီးတော့မြို့သေးပြီးသွားပြီပေါ့ဆိုတော့ကာလာလတာပြင်ကျွန်တော် KA ပြင်နေတက်မတော့ပါတယ်နောက် KNDF ဒီ local PDF တွေပါတယ်ဗျာနောက် PDF မြောက်ပိုင်းကလည်းပါတယ် KNL ကလည်းပါတယ်ဆိုတော့တပ်ပေါင်းစုပေါ့ဆိုတော့ကျွန်တော်ဒီအာတော်လိုင်းအတွက်အားရစရာကိုဘယ်လိုများမှတ်ချက်ပေးစရာရှိမလဲကြာဒီတပ်ပေါင်းစုအနေနဲ့တိုက်တဲ့ခါကျတော့လေကျွန်တော်နောက်နှစ်ချားသောတာလည်းပါလာတဲ့ခါကျတော့နိုင်ငံရေးကထူချားတဲ့အထင်ပါဟုတ်ကဲ့ကျွန်တော်တို့အနှစ်သာတိုက်ပွဲအခြေအနေမှာကြည့်ရင်တော့ကျွန်တော်တို့ကဒီတပ်ပေါင်းစုရဲ့အင်အားတပ်ပေါင်းစုရဲ့အောင်မြင်ပုံရဲ့ကောင်းကျိုးအဲ့ဒါကြီးကတော့ကျွန်တော်တို့ဖက်ကပို့ပြီးတော့ဟိုကြည်လာတာပေါ့အဲ့ဒါဆိုတော့ဒါကြလို့ဒီလိုကျွန်တော်တို့တပ်ပေါင်းစုညာနေပို့ပြီးတော့များများတူပေါ်လာမယ်အနေထားမှာရှိတယ်ကျွန်တော်တို့ဖက်ကအားရစရာကောင်းတာကတပ်ပေါင်း30စစ်ကောင်စီအဲ့ဒီတပ်ဖွဲ့အောက်မှာဒါကြလို့ BGF အနေထားနဲ့ရှိနေတဲ့ဒီတပ်ဖွဲ့ကြီးကိုကဒီစစ်ကောင်စီဖက်ကနဲ့စစ်ကောင်စီကနဲ့ကျွန်တော်ကပြန်ပြီးတော့ခုခံတော်လှန်စစ်ပြန်လုပ်နိုင်ပြီဆိုတာကကျွန်တော်တို့ဖက်ကတကယ်အားတိတ်တရာကိုရရှိတာဒီကတော့စစ်ကောင်စီရဲ့အနေထားကိုတို့ကအကောင်းဆုံးသဘောပေါက်သွားတယ်။တို့ရဲ့နိုင်ငံရေးဆန္ဒကိုသဘောပေါက်သွားတယ်။အဲဒါကြောင့်တို့ကဒီပေါင်း30ကျောင်းဖက်ပြောင်းလာတယ်ဆိုတာကကျွန်တော်တို့အတွက်အားတူဖြစ်ပါတယ်။စစ်ကောင်စီအောက်မှာနေတဲ့စစ်ကောင်စီရဲ့ view အားကပါတယ်။တို့သွားချင်တဲ့နိုင်ငံရေးကပါလေဆိုတော့အကောင်းဆုံးပြီးသွားတာ။အဲဒါကြီးကကျွန်တော်တို့ဖက်ကကျွန်တော်တို့အားကြီးလောင်းတယ်လောင်းတာပေါ့နော်။ဟုတ်အဲ့ဒီအနေနဲ့မရှိတဲ့ကျန်တဲ့ BGF ဒီကလည်းအဲ့ဒီလိုမျိုးမကြခင်တို့ကဒီစစ်ကောင်စီကလည်းမဟုတ်ဘူးပေါင်းနေတဲ့အဲ့ဒီလိုမျိုးပြန်ပြီးတော့ခုခံတော်ဆောင်လာနေလို့ကျွန်တော်တို့ကတော့ဟိုစော်လိတ်ထားတာပေါ့ဘယ်လိုဖြစ်ဖြစ်အဲ့ဒီဖက်မှာကတော့ကျွန်တော်တို့အဲတိုင်းဒါလင်းနေကိုင်းညာဖွဲ့စည်းကြည့်လို့ရှိနေဆိုတော့အဲ့ဒီကြမှာတို့ကလာလာတတ်ပြီးတော့ PDF တီးနဲ့အဲ့ဒီလိုမျိုးပူပေါင်းတိုက်ခိုက်ကုန်တွေ့တတ်တော့ဆိုတဲ့အဲ့လိုလုံလောက်နေတာကကျွန်တော်တို့အတွက်တော့ဒီတို့တော်လှန်ရေးအတွက်တကယ်အားရှိစရာဖြစ်တာပေါ့နော်ကျွန်တော်တို့လည်းနဲ့ဒီနောက်လာမယ်တိုက်ပွဲတွေမှာကျွန်တော်တို့ကစိတ်ဓာတ်ခွန်အားပို့ပြီးတော့ရရှိစေတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဗျာဒါဒီတွန်လိုင်းတက်တွေကိုအားရှိစေတယ်လို့ပြည်သူလူထုလည်းအားရှိစေတာပေါ့နော်ဆိုတော့အခုကျွန်တော်တို့ဒီ2023ရဲ့နှစ်လက်မှာဖြစ်တာအခု6လလောက်ကြာနေတယ်ဆိုတော့ဒီအားလုံးပေါ့မဆက်ပါဝင်ခုနဌာနလန်ပါဝင်ရှေ့မှာတိုက်ပွဲဝင်နေတဲ့ဤအလုံးငယ်တွေရောကျွန်တော်တနင်္ဂနွေလောက်မှာရှိတဲ့ PDF လူငယ်တွေပြည်သူတွေပေါ့ခင်ဗျဆိုတော့အပိစကားညီကိုချိုဘယ်လိုများပြောချင်လဲဟုတ်ကဲ့ကျွန်တော်တို့ကဒီလောလောလတ်လတ်အားရှိတာကဒီကာလာလတ်တာအနေနဲ့အဲ့ဒီလိုမျိုးစစ်ကောင်စီရဲ့လောက်ကြီးအောက်ကနေရုံထွက်ပြီးတော့ပြည်တော်ခုခံတော်လာစီလုပ်တယ်သူတို့ရဲ့ငကိုကြီးမှန်ချက်လမ်းမပေါ်မှာကျွန်တော်တို့ရဲ့အတူတိုက်ပွဲဝင်လာနိုင်တာဝင်လာတာကကျွန်တော်တို့တကယ်တော်ဆိုင်ရဲ့အတွက်အားရှိစရာဖြစ်တယ်ဒီစကောင်စီအနေနဲ့ပြည်ရနဲ့ဝဲတိုက်ပွဲတွေမှာဒီဘက်သူတို့ဖက်ကအကြအဖက်ရှိတယ်ကျွန်တော်တို့ဖက်ကပို့ပြီးတော့အတက်ပဲရှိတယ်ကျွန်တော်တို့ဖက်မှာလက်နဲ့အားလို့啊စိတ်ဓာတ်ကုန်ရတယ်ပို့ပြီးတော့ရရှိနေတယ်လောကကျွန်တော်တို့ကကောက်ချက်ချပါတယ်စကောင်စီဖက်ကဆိုတနိုင်ငံတိုင်းတိုင်းကြည့်ရင်တော့သူတို့ဖက်ကဒီစကောင်စီကနဲ့စီတယ်မလုပ်လာတဲ့ရိတ်တော်တော့ကောင်းပြီးတော့သူတို့ကနဲ့ရုံထွက်ပြီးတော့ထွက်ပြေးတင်းချောင်းတာတည်းအဲ့ဒါတွေကလည်းနေစင်နေအများသိရတာဆိုတော့ကျွန်တော်တို့ဖက်ကအားရှိစရာဖြစ်တယ်။တော့ချန်တာကလည်းဒီနေ့ဦးတော်ဟန်ကြီးကအောင်ကိုအောင်မြင်ရပါတယ်လို့ကျွန်တော်တို့အဲ့ဒီစစ်တပ်ခွန်အားကြီးရှိနေတဲ့တော့ကျွန်တော်တို့ဆက်လက်ပြီးတော့တိုက်ပွဲအကောင်းကောင်းနဲ့တိုက်ပွဲဆက်ပြီးတော့ဝင်သွားမှာပေါ့ဟုတ်ကဲ့။ဟုတ်ကဲ့ဗျဟုတ်ကဲ့။ဟုတ်ကဲ့ကျေးဇူးတင်ပါဗျာကျွန်တော်ချင်းမြသောတာကိုစီရင်ရပြုတ်ပွဲဘက်ကိုဆက်လက်တက်နေကျေးဇူးတင်ပါဗျာ။